မင်္ဂလာပါမောင်လေးညီမလေးတို့ယေမမဒီနေ့ပြပြပေးမယ်ပုံမြင်ကုန်လေးကတော့နွားရောင်မြည်2000ကျပ်ကြက်ရောင်မြည်2သိန်းကျပ်ဆိုတော့ပုံမြင်ကုန်လေးပဲဖြစ်ပါတယ်ကွယ်တခါကရွာကလေးတစ်ရွာမှာအဖိုးကြီးနဲ့အဖွာကြီးလေးမယားနှစ်ယောက်ရှိတယ်ကွယ်သူတို့မှာသားသမီးလည်းမရှိရှာဘူးတနေ့တော့အဖိုးကြီးကအသေးအသက်ဖြစ်သေးကနီးတော့အဖွာကြီးကိုမှားတယ်ကွယ်ငါအရင်ကဘာကူတို့ဘာကောင်းမှုမှလောက်ခဲ့ဘူးလားမရှိတော့ငါသေးသွားရင်ဘဝကူကောင်းအောင်အိမ်ကနွားလေးကိုရောင်းပြီးတဝက်ကိုငါအတွက်ရည်စူးပြီးကူတို့ကောင်းမှုလုပ်ပေးပါတဝက်ကိုတော့ငါမရှိချင်းနေလောက်ကိုင်စားဖို့ယူဖို့လို့ပြောလိုက်တာပေါ့အဖွာကြီးလည်းစိတ်မကောင်းစွာမျက်ရည်ဇက်လက်နဲ့ပြောတဲ့အတိုင်းလောက်ပါမယ်လို့ဂရိပေးလိုက်တဲ့ဒီလိုနဲ့အဖိုးကြီးသေသွားပြီးနှစ်ရက်လောက်နေတော့အဖွားကြီးကအဖိုးကြီးမှားခဲ့တာကိုပြန်တွေးပြီးကစီးနဲ့စိတ်ဝင်လာတဲ့ကွယ်ဒီနွားလေးတကောင်ရှိလို့ငါစားနေရတာကိုရောင်းပြီးတဝက်ကိုလှူလိုက်ရမယ်ဆိုတော့ငါမှလည်းလှူစားစရာကမရှိတော့ဒုက္ခပဲဒါပေမဲ့အဖိုးကြီးကိုပေးခဲ့တဲ့ဂရီကိုလည်းမဖြတ်ချင်ဘူးဒါနဲ့ဘလို့လုံးရမလဲအကြံထုတ်နေတော့တဲ့ကွယ်နောက်တော့အကြံရသွားပြီးအိတ်ရှိမှစိုက်ပုတ်တစ်ခုကောက်ရေးပြီးထောင်ထားလိုက်တဲ့အိတ်ဆိုင်ပုတ်မှရေးထားတာကတော့နွားတကောင်ရောင်မြည်2000ကျပ်ကြက်တကောင်ရောင်မြည်2000ကျပ်မှတ်ချက်အတွဲလိုက်တာရောင်မြည်လုံးဝလုံးဝအခွဲမရောက်မှဆိုပြီးရေးလိုက်တော့တာပေါ့ကွယ်သူတတ်မှတ်ထားတဲ့ဈေးကပြောင်ပြန်ကြည့်မို့ဖမ်းမိကြတဲ့လူတွေရဲကြတဲ့ဒါပေမဲ့အရာကိုဖတ်မိပြီးဈေးကိုသဘောကျတဲ့လူတယောက်ကဈေးမစစ်ပဲအတွဲလိုက်ပဲဝယ်သွားတဲ့အဲ့ဒီတော့မှအဖွားကြီးကဖိုးကြီးရဲ့ရလဲမှာနွားရောင်ရငွေ2000ကျပ်ထဲကတဝက်ကိုခွဲ1000မို့စံပြုတ်ပြုတ်ပြီးဖုံးကြီးကိုကတ်လိုက်တဲ့ကျန်ရောင်ရငွေ2000ကိုတော့နွားလေးတကောင်ပြန်ဝယ်ပြီးအရင်အတိုင်းပဲလောက်ကန်စားနေတဲ့ကွယ်ဖွာကြီးကလည်းအဖိုးကြီးကိုပေးခဲ့တဲ့ဂရီကိုမဖြတ်ခဲ့ရှာဘူးကွ။မောင်လေးညီမလေးတို့လည်းဂရီကိုမဖြတ်ရဘူးနော်။ဒီပုံမြင်ကလေးကိုနားထောင်ပြီးမောင်လေးညီမလေးတို့ထမ်းမြပြီးညံကောင်းမယ်လို့မမညွှန်လေးပါတယ်ကွ။ဒီပုံမြင်ကလေးကိုပညာပေးပုံမြင် page မှာပုံမြင်ကလေးကိုကျမရှယ်လီမိုးမှာတင်ဆက်ထားခြင်းဖြစ်ပါတယ်ရှင်။နောက်ဆက်ကြတော့တောသားရှင်များအပေါင်းရှင်လန်ချမ်းမြေကြပါစေရှင်။ကျမတို့ရဲ့ page ကလေးကိုလည်း like and subscribe ပြုလုပ်ပေးဖို့မမေ့ပါနဲ့အောင်နော်။